တရားဥပဒေစိုးမိုးရေးအနေနဲ့ကြည့်ရင်တော့တော်တော်လေးဟိုဘာခေါ်မလဲအာမရဆရာဘူးအာမရဆိုတာလည်းဒုတိုင်ပြည်ကလည်းစိန်ခေါ်မှုတွေများနေတာဟိုမှာရခိုင်ကိစ္စရှိတယ်နော်ကချင်တိုင်းဒါလည်းနဲ့ကိုင်ကိစ္စရှိတယ်အခြားတိုင်းဒါလည်းနဲ့ကိုင်ကိစ္စလည်းရှိတယ်ဒီကြားထဲမှာအခုလက်ဗရန်ဟိုလက်ဗရန်တောင်နော်အဲ့ဒီကိစ္စလည်းရှိတယ်ဆိုတော့ဆိုတော့စိတ်ခေါ်မှုတွေများတယ်နောက်တစ်ခုကအဲ့ဒီကြားထဲမှာတခါအဲမြေယာလေးတိမ့်တဲ့ကိစ္စကုမ္ပဏီကတိမ့်တာတက္ကသိုလ်တိမ့်တာအစိုးရအဆောင်တွေကတိမ့်တာဒီကိစ္စတွေကလည်းရေးလေလေတိတ်ပြီးတော့ပြီးပြီးလေလေဖြည့်ရှင်းပြီးလို့မရဘူးနော်ဆိုတဲ့အခါကျတော့အဲ့လိုစိတ်ခေါ်မှုတွေများကြီးပဲဒီကောင်ကြီးအများကြီးဆိုတဲ့အထက်မှာလုံတော့လုံနေကြတာပါလေသူခန္ဓာနဲ့သူလုံနေကြတာတော့သူခန္ဓာနဲ့သူလုံနေကြတာဆိုတော့အောင်မြင်မြင်ကြီးဖြစ်သွားတယ်လို့တော့တိတ်မကြတိတ်မတွေ့ဟမ်တိတ်မတွေ့ဒါကြောင့်မလို့ဒါလည်းဆက်လုပ်မှာပဲအဲ့တော့တရားဥပဒေစုမှုရေးဘက်ကပြောမယ်ဆိုလို့ရှိရင်ဘယ်လိုဖြစ်လဲဆိုတော့တချို့ကလည်းတရားဥပဒေစိုးမိုးရေးကိုဥပဒေကိုသိပြီးတော့မလေးလာတာမလိုက်နာတာအဲ့လိုရှိတိတိနဲ့မလိုက်နာတာလည်းရှိမတိလို့မလိုက်နာတာလည်းရှိဆိုတော့အဲ့ဒါတွေဟာသူတိုက်ပြည့်အနေနဲ့ကတော့အများကြီးကိုပြည်သူတွေကိုပညာပေးအောင်ဒါကပြည်သူပဲတရားဥပဒေကိုကျင့်သုံးတဲ့လူတွေကကြည့်မယ်ဆိုရင်လည်းမမကံကံလေးကျင့်သုံးနေအောင်တော်တော်လေးတောင်းအပ်ပြရမယ်လို့ရှိတယ်တကယ်ကတော့ဥပဒေဆိုတာပြည်သူကိုအကာအကွယ်ပေးရမှာပဲပြည်သူကိုအကာအကွယ်ပေးတော့အခုချိန်ထိဥပဒေနဲ့ပတ်သက်တဲ့ကိစ္စတွေမှာတက်ပြီးတော့ထီထီရောက်ရောက်အဲလုံနိုင်တဲ့အခြေအနေရှိတယ်လို့ပဲပြောတာလေဒီအတိုင်းပဲဘာမှတက်ပြီးတော့ဗုဒ္ဓဘာသာမပြေနိုင်ဘူးအဲတော်ပါပါယခုလက်ရှိဘဝအနေနဲ့လည်းပြပြင်ပြောင်းလေးကော်မတီမှာလည်းအဖွဲ့ဝင်တူဆိုတော့လေဟိုအခုပြည်သူလွှတ်တော်အတွင်းမှာရောဗားရင်းများလှုပ်ဆောင်နေပြီလဲဆိုတော့ပြပြပေးပါဦးရှင်လွှတ်တော်ကတော့တည်တဲ့အတိုင်းပဲလွှတ်တော်ကတော့ဥပဒေပြုတာပဲအဲ့တော့ပြီးခဲ့တဲ့ဘက်ကလွတ်တော်အားဆိုရင်ဥပဒေလေးဟုတ်လားနိုင်ငံရေးနည်းမျိုးတော့မဟုတ်ဥပဒေဒါလုပ်တယ်ဘတ်ဂျက်ဥပဒေလုပ်တယ်နော်အဲ့ဒါဥပဒေပြုပေးတာပါအဲ့တော့လွတ်တော်အားနဲ့ဥပဒေပြုပြည်တော်စုလွတ်တော်ရောက်သွားတဲ့အခါပြည်တော်စုလွတ်တော်အားနဲ့အတူပြုလိုက်လို့ရှိရင်သမရလက်မှတ်ထိုးရင်အတူဖြစ်တာပါနော်သမရလက်မှတ်ထိုးပြီးရင်ဒီဥပဒေတွေထုတ်ပြတာဒီဥပဒေတိုင်းဆက်လုပ်ရတာဒါပေမဲ့လို့ဥပဒေတိုင်းလုပ်ကြမယ်မလုပ်ကြမယ်ဆိုတော့စောင့်ကြည့်အောင်သူကအဲတရားဥပဒေစိုးမိုးရေးနဲ့ပတ်သက်လို့လူအချက်အရာနော်စီဝေးတွေထိုင်နေညှိနှိုင်းနေအခုတော့မှလုပ်ငန်းစတာဆိုတဲ့အခါကျတော့တရားရုံးတွေကိုလိုက်ပြီးတော့လေ့လာတယ်လိုက်ကြည့်တယ်အဲ့တော့တရားရုံးတွေမှာတရားလူနဲ့တရားခန်းနဲ့နော်ပြီးတဲ့အခါကျတော့တရားသူကြီးနဲ့ရှင်းနေတဲ့ဒါ리고ပဲပေါင်းဆောင်လေးလာနေရတာပါလေအဲလေးလာတဲ့အခါကျတော့တိတ်ပြီးတော့အခုချိန်ခါမှာအများကြီးပြောင်းလဲရဲဆိုတာတိတ်မတွေ့ရသေးဘူးပြောင်းလဲတာတိတ်မရှိသေးဘူးเนาะအရင်လိုပဲဖြစ်နေသေးတယ်ဟုတ်အဲ့တော့ကြောင့်မလို့ဒုတွတ်တော်တွေမှာကိုသိညွန်းကပြောတယ်သူမန္တလေးတိုင်းတို့ရန်ကုန်တိုင်းတို့မှာအဲတရားဥပဒေစိုးမိုးရေးနဲ့ပတ်သက်လို့ဖြစ်ပျက်နေတာသူကပြောတယ်ကြောင်တိုင်းလည်းမကောင်းမန္တလေးတိုင်းလည်းမကောင်းဒါပေမဲ့ပြီးခဲ့တဲ့လွတ်တော်နားတဲ့အချိန်တော့ကိုကရှမ်းပြည်မှာသွားပြီးတော့အပန်းသွားဖြစ်နေပြီဘုရားဦးသွားတာပေါ့လေအဲ့ဒီမှာအင်းဝန်ကြီးကပြောတယ်ကိုသိန်းကြီးကပြောလိုက်ပါတဲ့မန္တလေးတိုင်းတို့တရားကြီးမှန်နိုင်ပြိုလေတဲ့ရန်ကုန်တိုင်းတရားကြီးမှန်နိုင်ပျက်စီးနေဆိုတော့သူတို့ရှမ်းပြည်မှာတော့တရားရုံးနေရတရားသူကြီးမမြင်ရဘူးပတ်စံပုံပဲမြင်ရတယ်ဆိုပြီးတော့အဲ့လိုပြောတယ်အဲအေးဝင်ကြီးကကျွန်တော်ပြောသလိုပြောပါရတယ်အဲ့လိုပြောလိုက်ဒါကြောင့်မို့
တရားဥပဒေစိုးမိုးရေးနဲ့ပတ်သက်လို့ကလုံးလုံးစည်အခြေအနေမှာတိတ်အားရစရာမရှိဘူး။ဒါတွေကလည်းပဲချက်ချင်းပြင်ဖို့ဆိုတာကတော့မလွယ်သေးဘူးလေ။နေ့ရှိလာများဖြစ်ပြက်လာခဲ့တာဆိုတဲ့အခါကျတော့ချက်ချင်းပြင်ဖို့ကတော့မလွယ်ဘူး။သူတို့ပြင်နေလို့ပြင်နေပါလား။လှုပ်တော့လှုပ်နေတယ်။ဒါကိုလှုပ်တော့ဟိုအနာတိဆေးရှိဆိုတဲ့ဘောလေ။ဟိုအနာကိုလိုက်လေလာ။ဘာဖြစ်လို့ဒီလိုဖြစ်ရတာလဲဆိုတဲ့အကြောင်းကိုလေလာနေပါတရားရုံးကိုပါဘူး။ဟိုစားဆောင်တွေပါဒီတိုင်းမှာတွေ့ပါတော့နော်။မလေးတိုင်းမှာလေးလာတယ်၊ရန်ကုန်မှာလေးလာတယ်၊ဒီပြည်တော်မှာလေးလာတယ်တရားရုံးတော့အဲ့တော့ဒါလေးကိုကြည့်လိုက်ချင်းအပြင်တော့ဒါပြဿနာလေးကိုရှာဖွေနေတာပေါ့ကိစ္စလေးဖြားရှာဖွေတော့အဲ့တော့အနာတိတော့ဆေးရှိတော့မှာအဲ့ဒီဖြစ်တချို့ကြတော့လေကိစ္စလေးကသူတို့အစွဲတွေရှိနေတဲ့အခါကျတော့ချက်ချင်းပြင်ဖို့တည်းလေတနေ့ကြရင်တော့သူ့အကြောင်းနဲ့သူဖြစ်လာမှာပဲလို့သူကိစ္စနဲ့သူဖြစ်လာမှာပဲလို့အဲဒီလိုသဘောထားပြီးတော့ကြည့်နေရတော့လည်းရှိတယ်အဲ့လိုရှိတယ်တချို့ကြတော့လေအဲဘာခေါ်လဲတချို့ကြတော့လေပဲပြုပြင်ခြင်းနဲ့စိတ်နဲ့ပြုပြင်သွားတာလည်းရှိတယ်ဒါပေမဲ့တော်တော်များများကတော့အရင်တိုင်းလိုပါပဲသိပြီးတော့ပြုပြင်တာတော့မတွေ့ဘူးတရားရုံးသွားလည်းသိတဲ့အတိုင်းပဲပတ်စားလည်းသွားကြတော့အဲ့လိုရှိတယ်အဲ့တော့တရားမလို့တော်တော်များများပြောကြတာငွေများတရားနိုင်ဆိုတော်တော်များများပြောနေကြတာအဲ့ဒါတွေကတကယ်လက်တွေ့မှာဖြစ်ပြနေတဲ့ဟာတွေကိုတိလာပြီးဆိုရင်တော့လုံဆောင်ပိုင်ဖြစ်လာအဲ့ဒါလိုရှိတယ်